ကျွန်မနိုင်ငံဟာအမေရိကန်လို့တာဝေးပြတုံးကြီးတွေဝယ်ယူခွင့်ပြုတဲ့ဆာချုပ်ကိုဂျပန်ကာကွယ်ရေးဝန်ကြီးကဇန်နဝါရီ18ရက်မှာလက်မှတ်ရေးထိုးခဲ့တယ်လို့အရာရှိတွေကပြောလိုက်ပါတယ်။တာဝေးပြတုံးကြီးအစင်းလေးရဝယ်ယူရေးအတွက်ဂျပန်ကာကွယ်ရေးဝန်ကြီးမီနိုရူကီဟာရာနဲ့ဂျပန်နိုင်ငံဆိုင်ရာအမေရိကန်သံမက်ကြီးရန်အန်ယူရီတို့ဟာတိုကျိုညိုမှာလက်မှတ်ရေးထိုးခဲ့ကြတာပါ။တရု
ကျွန်တော်တို့ကတော့ဒီနေ့ကစပြီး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 တော့
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိ
ဆိုရင်လည်းတို့နော်မြောက်ကိုရီးယားရဲ့မြူလက်နက်နဲ့ပယ်ထိန်တုံးချင်ဆက်သက်မှုတွေအကြောင်းလဲဆိုရင်မှုတွေမြင့်တက်နေတာဖြစ်ပါတယ်။